Hello, then something else. In them something came up, yeah, a passion did the passion. Mother that don't change yourself, she go pose up from your man shop, Roger. Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. Then the Namyalo, Nayava, the top Nesadapunes, Lava, say it. So the bind, then it came up on no, Lambio Gandhi, Bidwabi, Dali were change only the Piambio Bimapono. So they go quite a kama, stone who quite had a shit, in the man, yeah, in the man, in the maga, Sadoma, to our the Oxubono, to our Sessions of Barcelona, at the dead, said the new, we don't know who are Abu those the day, Saliva. Janaro Tobana, said the day, Nesane, Mava, also. She there. In other man was no, send the Tamazan, never did Tabasida Narana. So they Konaba. To God say she's a Kuba, the more Pia Nesanda. Janaro, we there, Wisara, and Dimauka, Uria, Pidi Sanda. Taro, Cholo, Suzubong, in other mamma, Koninishima. So, Le, Ma, Chow, Kong. Now we de we Sara Adi Mauka we Ria PD Sanda Along on a nibono. Pino Agudu Majaro did most of Liba Lushinaga said Agudu Sandaba. Number nega lottery. Number nega lottery. Lottery ma lobaga abudo temaswin loba mu se shiba. Tetiga teti dambeyo liba. Managa teti wibio liba. Pido toda lame number do. Do stop. Doda Ada Messia Cocosa. Doda Muse Naba. Doda Muse Naba. Pido Naba Le Tina Maida. Tuaro Tatin Kariga. Tatin Kariga Maba. Pido Nabanaga we see Kesa. Pero, bisa daba. Kesa daba. Da aku dobo no. To benar maksudnya seku. Tiga seku. Nega do. Liga ne oh. Jodoh. Tongga ne liga je. Shena biar maksudnya no. Ngaseku Sacha, Nessa Piro, Lisa. As the day, Mars and Nabaho, no? Was upon the Mamma, I go to say the days when I go to say it. Tobana said the days when Tobana said Mars and Kobabe. Tobana say go ye meswin, Nabato Masayama, no? Nabato Masay meswin. Tobana Kamadomna say Nessanel Leva. Ruba. Sanga Aruba Sane, Dogura Ship the Moho Lize. Obina,
ဒါကတော့ကျွန်တော်သင်ပေးခဲ့ပြီးတာကိုပြန်ပြီးအကျဉ်းချုံပြီးတာပေါ့နော်အခုဆက်သင်မှာကတံပြောကဏီကိုထားပြီးတော့သင်ကားနေသွားမယ်သူကခေါင်းဆောင်ဖြစ်တဲ့အရာကစိတ်သင်ပြီးသွားတာကခေါင်းဆောင်ကစေတသိက်နောက်လိုက်ကစိတ်အခုဆက်သင်မှာကခေါင်းဆောင်ကစိတ်နောက်လိုက်ကစေတသိက်စေတသိက်နောက်လိုက်ကိုပြောတဲ့အခါမှာပေါ့နော်သူမှချွင်းချက်လေးတွေရှိတယ်ဒါကြောင့်မို့ဒီချွင်းချက်ကိုသိဖို့အတွက်ဦးဇင်းတို့သင်ပေးရမှာပေါ့နော်စေတသိက်ကိုခွဲတဲ့အခါမှာနှစ်မျိုးခွဲတယ်ဒီယတယောဂီပြီးတော့အာနိယတယောဂီစေတသိက်ကိုနှစ်အုပ်စုခွဲထားတယ်နိယတယောဂီနိယတဆိုတာမြဲတာယောဂီကရှင်တာအမြဲရှင်တဲ့စေတသိက်အမျိုးအစားရယ်ပြီးတော့အာနိယတအာနိယတဆိုတာမမြဲတာယောဂီကရှင်တာအမြဲရှင်တဲ့စေတသိက်ရယ်အမြဲမရှင်တဲ့စေတသိက်ရယ်အမြဲမရှင်တာက7ပါးအမြဲရှင်တာက40ပါးအမြဲမရှင်တာက7ပါးအမြဲမရှင်တဲ့7ပါးကိုကျွန်တော်သိထားရင်ပေါ့နော်အမြဲရှင်တဲ့40ပါးသိလိုက်မယ်စေတသိက်ထဲမှာလည်းပဲအမြဲတမ်းမဖြစ်နိုင်တဲ့စေတသိက်တွေရှိတယ်ဖြစ်တာတော့စိတ်ဖြစ်တာပေါ့နော်ဒါပေမဲ့စေတသိက်မဖြစ်တဲ့အရာမျိုးဥပမာဆိုပါစို့ဒေါသဖြစ်တယ်ဒေါသမူစိတ်နှစ်ပါးဖြစ်တယ်ဥပမာပေါ့နော်စိတ်ကမချင်မနှံ့ဖြစ်တာနေပူလို့ပဲဖြစ်ဖြစ်မိုးရွာလို့ပဲဖြစ်ဖြစ်ကိုသွားခြင်းတဲ့အရာကိုဖြောဖြောတန်းတန်းမသွားရလို့ပဲဖြစ်ဖြစ်စိတ်ထဲမှာမချင်မနှံ့ဖြစ်တာစေတသိက်ကြည့်မယ်ဆိုရင်စေတသိက်က4ပါးရှိတယ်ဒေါသအိဒာမဆွေယကောကောစဖြစ်တဲ့စိတ်ကဒေါသမူစိတ်တကယ်ဆိုဒေါသမူစိတ်ဖြစ်ရင်ဒေါစတို့4ပါးပါတင်တာပေါ့ဒါပေမဲ့မိုးရွာတာအိဒာမဆွေယကောကောစဖြစ်เสียအကြောင်းမှမရှိဘူးဒေါသပဲဖြစ်မှာပေါ့အိဒာမဖြစ်ဘူးမဆွေယမဖြစ်ဘူးကောကောစမဖြစ်ဘူးအိဒါမရှိရကိုကိုစားဘယ်ချိန်မှာဖြစ်လဲဆိုရင်ကိုထဲသာတဲ့လူတွေနဲ့ကြုံတဲ့ခါမှာအိဒါဖြစ်တာမရှိရကြတော့အစင်မပြေတဲ့ပုံကိုယ်တွေကိုတွေ့တဲ့အချိန်မှာမရှိရဖြစ်တာကိုကိုစားကြတော့မှားခဲ့ပြီးတဲ့အမှားတွေအဲ့ဒီအမှားတွေကိုပြန်တွေးတဲ့အခါပြီးတော့မှန်တဲ့အရာတွေကိုမလုံမိတာကိုပြန်တွေးတဲ့အခါမှာဖြစ်တာဒါကြောင့်မို့အိဒါမရှိရကိုကိုစားကအမြဲတမ်းမဖြစ်ဘူးဆိုလိုတာဒေါသဖြစ်တိုင်းမဖြစ်ဘူးဒေါသစိတ်ပေါ့ဒေါသမစိတ်နှစ်ပါးတဲ့ကဒေါမနသာသာကိုပဋိကတံပြောအာသင်္ခါရိကကိုမကြည်မနဲ့ဖြစ်တဲ့အဲ့ဒါမရှိရကိုစားမဖြစ်ဘူးတဲ့ဒါကြောင့်မို့သူကစေတသိက်ပြန်ခွဲတဲ့အခါမှာနိယတရှိတယ်အာနိယတရှိတယ်နိယတကိုမပြောခင်မှာအာနိယတပြောလိုက်ရင်လုံလောက်ပါအာနိယတကကျွန်တော်စေတသိက်ကိုပြန်ကြည့်တဲ့အခါမှာပေါ့နော်အကုသိုလ်စေတသိက်အရင်လာတာကိုသောမနာစေတသိက်ကနောက်မှဖြစ်တာလေဒေါသဒေါစတော့4ပါးထက်ကအိဒါမဆွေယကောစဟုတ်ပါအိဒါဒေါသရှိတာမှန်တယ်လူတိုင်းအိဒါမဖြစ်ဘူးသဘာဝကိုနားလည်ပြီးတော့သူတို့ရဲ့ကြိုးစားမှုကြောင့်ရတဲ့အရာကိုလက်ခံနိုင်လာတဲ့အခါမှာအိဒါဆိုမဖြစ်ဘူးလေဒါကြောင့်လူတိုင်းအိဒါမဖြစ်ဘူးအိဒါဖြစ်တဲ့လူမှဖြစ်တာဒါပေမဲ့ဒေါသတော့ဖြစ်တယ်နော်ဒေါသဖြစ်တယ်ဆက်ခံရဒေါသဖြစ်မှာပဲဒါပေမဲ့အိဒါကလူတိုင်းမဖြစ်ဘူးတူတူပဲမဆွေရလူတိုင်းကန်စီမနေဘူးလေဗျအဲကန်ဆိုတာလူတိုင်းကန်စီမနေပြီမလို့ကိုပေါင်းနေတော့ကန်စီနေနေတတ်တယ်ပြောလို့မရဘူးနော်ဒါကြောင့်မို့လူတိုင်းကန်စီမနေဘူးလူတိုင်းနောင်တမရဘူးမာတော့မာခဲ့တာပေါ့အမောက်ကိုလက်ခံတယ်လေဒါကြောင့်လက်ခံနိုင်ပေါ့နော်အရာရာကိုပေါ့လက်ခံနိုင်ဘာလို့လဲဆိုရင်နားလည်ပေါ့နားလည်ပေးတတ်တဲ့လူတယောက်မှာ
နောင်တဆိုတာမရှိဘူးမှားတယ်ဒါအဲ့ဒီမှားကိုမေ့ထားလို့မရဘူးလားရတာပေါ့ဒီတိုင်းပဲအိဒါဖြစ်စရာကြောင့်မှမရှိတာသူချမ်းသာတာသူတော်တာလေငါလည်းဘာမှမဆိုင်ဘူးဘာဖြစ်လို့ငါအိဒါဖြစ်နေရမှာလဲနားလေမရှိရလူတွေအဆင်ပြေတာမဟုတ်ဘူးလေကိုယ်အဆင်မပြေတော့ကသူများကိုညီခက်တယ်လို့ပဲသူများအဆင်မပြေတဲ့ခါမှာငါလည်းကိုညီရမှာပေါ့လူဆိုတဲ့ပုဂ္ဂိုလ်ကတော့သူများဆရာယူခြင်းနဲ့ဗျကိုဆရာမပေးခြင်းဘူးထုံးစံပဲလူတိုင်းမဆိုလို့ဘူးနော်ရှိတယ်လို့ရှိတယ်တချို့လူရှိတယ်အလိုက်ကန်စောလုံးဝမသိတတ်တဲ့လူတွေအဲ့မှာကိုတော့မဖြစ်စေနဲ့ပေါ့နော်အဲ့တော့အိဒါမစ္စရာကိုကိုစာကအမြဲတမ်းမဖြစ်ဘူးတဲ့ဆိုလိုတာဒေါသဖြစ်တိုင်းမဖြစ်ဘူးဒေါသဖြစ်တိုင်းမဖြစ်တဲ့စေတသိက်ကအိဒါရဲ့မစ္စရာကိုကိုစာရဲ့နောက်တစ်ခု lottery မှာ lottery လောဘက3ပါးရှိတာဟို lottery မှာမာနဟုတ်မှာတည်းမာနကလူတိုင်းမဖြစ်ဘူးလောဘလူတိုင်းဖြစ်တာပေါ့ပစ္စည်းမြင်ကြိုက်တာပဲလေဖြစ်တယ်ငါ့ကိုမထင်နဲ့ဘာဖြစ်လို့အတ္တငါလိုချင်တယ်ရှိတယ်အဲဒါကိုလောဘလူတိုင်းရှိတယ်အတ္တလူတိုင်းရှိတယ်ကြီးတာနဲ့မကြီးတာပဲကွာအတ္တတော့ရှိတယ်ငါသားငါချစ်တာပဲလေငါမင်းငါချစ်တာလေအတ္တပဲဒါဒိဋ္ဌိပဲဒါမဲ့မာနလူတိုင်းမရှိဘူးအမေချစ်တာမာနကြီးစရာမဟုတ်တာလောဘဖြစ်တာမှန်တယ်မာနမဖြစ်ဘူးလေဘာကြွားစရာလို့လဲလောကမှာအမှန်ကိုမှန်တဲ့တည်တဲ့ပုဂ္ဂိုလ်တွေကကြွားစရာမရှိဘူးဟုတ်တယ်ပဲလေကိုရုပ်ဆိုးတာပဲဘာကြွားစရာရှိတယ်ကိုပညာမတတ်ဘူးဘာကြွားစရာရှိတယ်ပညာတတ်တာမှန်တယ်လေသူများထက်ခွင့်ရရှိလို့ကိုကလောက်ခွင့်ရတာကြွားစရာမဟုတ်တာတချို့ကြအဲ့လိုမဟုတ်ဘူးဗျအဲ့ဒီခွင့်ရမျိုးကိုသူများပေးကြည့်သူများလည်းရနိုင်တာပဲသူများထက်ကံကောင်းပြီးခွင့်ရရတာကိုပဲကြွားစရာလို့ထင်တတ်တာအဲ့ဒါမဟုတ်ဘူးနော်ဒါကြောင့်မို့လူတွေကိုနားလဲတာတွေသဘာဝနားလဲတဲ့ပုဂ္ဂိုလ်တွေကမာနမဖြစ်ဘူးမရှိဘူးပြောတာမဟုတ်တော့မာနရှိတယ်မဖြစ်တာပြောတာလောဘဖြစ်တာမှန်တယ်မာနဖြစ်ချင်မှဖြစ်မှာပေါ့တဲ့ဒါကြောင့်မို့ဒေါသတွေကဆိုရင်အိဒါမစ္စရကိုကိုစားဖြစ်ချင်မှဖြစ်မယ်မာနဖြစ်ချင်မှဖြစ်မယ်ဒါလောဘတွေကပြီးတော့ဆုံး3ဌိနမိတ်တာဝိသကိစ္စဆိုတော့ရှိတာကိုဌိနမိတ်တာဒီလုံးကတွဲဖြစ်တာနော်လူတိုင်းမဖြစ်ဘူးရေးတာမှကြည့်လိုက်လူတိုင်းငိုက်မနေဘူးငိုက်တယ်လို့ကိုမငိုက်ရတော့သူများကြည့်လိုက်အမြင်တော့ကြည့်လိုက်ရေးတာဝင်တဲ့ယောဂီတရားလောက်ရှိမယ်တရားလုံးငိုက်နေမထင်လို့လားအဲ့ချင်းတော့အဲ့မှာပေါ့တရားထိုင်ကြလူတိုင်းမငိုက်ဘူးဒါကြောင့်မို့ဌိနမိတ်တာလည်းပဲဖြစ်တဲ့လူမှဖြစ်တာတဲ့မဖြစ်တဲ့လူမဖြစ်ဘူးတဲ့အဲ့ဆိုရင်ဥစ္စာကိုကြည့်မယ်အိဒါဖြစ်တဲ့လူမှဖြစ်တယ်မဖြစ်တဲ့လူမဖြစ်ဘူးမစ္စရိယကိုကိုစားဒါလောဘတွေကဆိုမာနဖြစ်တဲ့လူမှဖြစ်တာမဖြစ်တဲ့လူမဖြစ်ဘူးတဲ့ဌိနမိတ်တာတကယ်အားထုတ်ကြိုးစားတဲ့ပုဂ္ဂိုလ်မှာဌိနမိတ်တာမဖြစ်ဘူးတဲ့ယောတိယောရဲ့လောက်တဲ့ပုဂ္ဂိုလ်မှာဌိနမိတ်တာဖြစ်တာတဲ့အဲ့ဆိုရှင်ပြန်တီးတော်တို့ကကြိုးစားအားထုတ်တာပဲဗျာဒါပေမဲ့နိုင်သွားတာဘယ်လိုလုပ်မလဲတကယ်မကြိုးစားလို့ဝိတက်ဝိရိယအကောင့်တဲ့ပုဂ္ဂိုလ်မှာဌိနမိတ်တာဖြစ်ဖို့အချိန်မရှိဘူးဝိရိယသာဆိုင်ဝိရိယကဆိုင်တယ်လို့နဲ့ရော့သွားရင်တော့ငိုင်းမှာပေါ့ဗျာနော်ဒါဆိုအကုသိုလ်ကမှာအိဒါမစ္စရိယကိုကိုစား3လုံးမာန1လုံးဌိနမိတ်တာ2လုံးဌိနမိတ်တာတော့မခွဲနဲ့နော်မခွဲနဲ့ခွဲလို့မရဘူးဒါအောင်နာမည်လေးပြီးမယ်သူတို့ကအမြဲတမ်းမဖြစ်ဘူးတဲ့တစ်ခါလေးမှဖြစ်တာတဲ့ပါဠိလိုကဂရာစီပါဠိလိုမြန်မာဘာသာပြန်ယံခါအမြဲတမ်းမဖြစ်ဘူးတဲ့ဖြစ်တဲ့အချိန်မှာဖြစ်တတ်တာတဲ့ဒါကြောင့်သူကဂရာစီဟုတ်ပြီနော်3လုံးရှိတယ်1လုံးရှိတယ်2လုံးရှိတယ်ဖြစ်တဲ့အခါမှာခွဲဖြစ်တာလည်းရှိတယ်1လုံးလည်းဖြစ်တာလည်းရှိတယ်2လုံးဖြစ်တာလည်းရှိတယ်တဲ့ခွဲဖြစ်ရင်နာနာဒီဘက်ကခွဲဖြစ်တာဟုတ်ပြီနော်ဒါဆိုရင်ပေါင်းမယ်နာနာဂရာစီဖြစ်တာကခွဲဖြစ်တယ်
အမြဲတမ်းမဖြစ်ဘူးတစ်ခါလည်းမဖြစ်တာမဟုတ်လို့နာနာကရာစီတဲ့ဒါခွဲပေးမှာပါမပူနဲ့တချို့ကကြတော့တစ်လုံးနဲ့ဖြစ်တာပေါင်းမဖြစ်ဘူးခွဲပြစ်စလည်းမရှိဘူးတစ်လုံးနဲ့ဆိုရင်သူကဧကတော်ဆိုတစ်ခုတည်းဧကတော်ဆိုတစ်ခုတည်းတချို့ကတဲ့တွဲပြီးဖြစ်တာတဲ့ခွဲလို့မရဘူးတဲ့တွဲဖြစ်တာကိုသဟလို့ခေါ်တယ်ဟုတ်သဟဇာတမှာလေအတူဖြစ်တာလို့ပြောတာလေဒီတိုင်းပဲသဟကရာစီကိုနဲ့တွဲကြည့်မယ်ဒီစကလုံးလေးကိုဒါဆိုရင်အာနိယတာယောဂီစေတသိက်7ပါးထက်မှာပေါ့နော်အခုပြောနေတာအာဟုတု6ပါးနာနာကရာစီပြီးတော့ဧကတော်ကရာစီသဟကရာစီမြန်မာလိုပြန်ပြောပြမယ်နာနာကတစ်လုံးစီကရာစီကရံခါဖြစ်ရင်တစ်လုံးစီပဲဖြစ်တယ်အမြဲတမ်းမဖြစ်ဘူးတဲ့အဲ့ဒါနာနာကရာစီတဲ့အိဒါဖြစ်ရင်မစ္စရိယမဖြစ်ဘူးမစ္စရိယဖြစ်ရင်အိဒါမဖြစ်ဘူးကိုကိုစားဖြစ်ရင်မစ္စရိယအိဒါမဖြစ်ဘူးတဲ့ဒါကြောင့်ဖြစ်ရင်တစ်လုံးစီဖြစ်တယ်နာနာအမြဲတမ်းမဖြစ်တာကရာစီဒါဆိုနာနာကရာစီကအိဒါမစ္စရိယကိုကိုစားသုံးတော့ဟုတ်ပြီနော်ကုသိုလ်ထဲမှာရှိသေးတယ်ဒါအကုသိုလ်ထဲကဟုတ်ပြီနော်မြန်မာလိုနဲ့ပါဠိလိုတွဲပြီးနားလည်မယ်နာနာကတစ်လုံးစီကရာစီကတစ်ခါလေဖြစ်တော့ဖြစ်တယ်ဖြစ်ရင်တစ်လုံးစီတစ်ခါလေဖြစ်တယ်ဘယ်လိုလဲဆိုရင်အေဒါမစ္စရိယကိုကိုစားဒီသုံးလုံးကနာနာကရာစီဧကတော်ကရာစီဧကတော်တစ်ခုလေကရာစီကတစ်ခါမှဖြစ်တာတဲ့ဖြစ်တော့ဖြစ်တယ်ဖြစ်ခဲ့ဖြစ်ပြီဆိုရင်တစ်ခုတည်းဖြစ်တာတဲ့မာနတစ်လုံးနဲ့မာနကြတော့ဧကတော်ဒီအောင်ထည့်လိုက်ဧဒါမစ္စရိယကိုကိုစားဒီသုံးလုံးကနာနာကရာစီဖြစ်တော့ဖြစ်တယ်ဒါပေမဲ့ဖြစ်ရင်တစ်ခုတည်းပြောကြမလားချင်းသိဒါပေမဲ့တစ်ကောင်တည်းဆိုတာမာနဖြစ်ရင်တစ်ခုတည်းဒါကြောင့်သူကဧကတော်ကရာစီအမာနသဟကရာစီတဲ့ခွဲဖြစ်လို့မရဘူးတဲ့တူတူဖြစ်တာတဲ့ဟဲ့လို့ဌိနမိတ်တာဘာဖြစ်လို့တွဲဖြစ်တာဆိုရင်ပြင်းရင်မလုပ်ဘူးမလုပ်တာဘာဖြစ်လို့ပြင်းလို့ပေါ့ပြောမှာပေါ့တချို့ကချင်းမရမလုပ်မောလို့မလုပ်ရင်ထားလို့မှာပြင်းလို့မလုပ်တော့ဘူးမတူပါဘူးခင်ဗျာနော်ပြင်းလို့မလုပ်တာလေဒါမဲ့လူတိုင်းလည်းဆိုမဟုတ်ပါဘူးလူတချို့ဒါကြောင့်မို့တချို့မို့လို့ကရာစီခေါ်တာဖြစ်ရင်တွဲဖြစ်တာမို့သာကရာစီတဲ့နော်အဲဆိုနာနာကရာစီရဲ့ဧကတော်ကရာစီရဲ့သာကရာစီရဲ့ဒါပါဠိစကားကိုပြောတာပေါ့နော်ဘုရားကတရားဟောတဲ့အခါမှာစကားလုံးလေးထပ်ဟောတာပေါ့နော်ကိုမြန်မာဖြစ်နေတော့ဒီပါဠိစကားကိုနားမလဲဘူးနာနာကရာစီတော့ဧကတော်ကရာစီတော့သာကရာစီတော့ဘာမှမသိဘူးဟောဗုဒ္ဓရဲ့စကားကိုနားလည်ဖို့အတွက်စာပေသင်တဲ့အခါမှာဒိဗေသိသွားတာကိုအော်နာနာကရာစီဆိုတာကဖြစ်တော့ဖြစ်တယ်ဖြစ်ခဲ့တယ်ဖြစ်ရင်တစ်လုံးစီပဲဖြစ်တာကိုတွဲဖြစ်တာမှမဟုတ်တာဒါကြောင့်မို့အဲ့ဒါမစ္စရိယကိုကိုစားသုံးလို့ရတာပေါ့နောက်တစ်ခုကဖြစ်တော့ဖြစ်တယ်ဖြစ်ခဲ့တယ်ဖြစ်ပြီဆိုရင်တစ်လုံးနဲ့ဖြစ်တာတဲ့အဲ့ဒါကိုဧကတော်ကရာစီတချို့ကကြတော့ဖြစ်တော့ဖြစ်တယ်တဲ့ဖြစ်ပြီဆိုရင်တွဲပြီးမှဖြစ်တာဒါကြတော့သဟကရာစီတဲ့ဒါကြောင့်မို့ဌိနမိတာကသဟကရာစီမာနကဧကတော်ကရာစီအိဒါမစ္စရိယကိုကိုစားကနာနာကရာစီမပြီးသေးဘူးနော်ဒါအကုသိုလ်စေတသိက်14ပါးထက်က6လုံးကုသိုလ်ဘမောသောမနာစေတသိက်25လုံးရှိတယ်အဲ့ဒီ25လုံးထက်မှာ5လုံးသူလဲဆိုရင်ဝိရဒိအမြဲတမ်းမဖြစ်ဘူးအမြဲတမ်းမဖြစ်တာမို့လို့ကရာစီတစ်ခါလေးမှဖြစ်တာတဲ့ဟုတ်ပြီနော်ပြီးတော့အပမညာဝိရဒိက3ပါးအပမညာ2ပါးကောင်းတဲ့စိတ်ထဲမှာကောင်းတဲ့အလုပ်ထဲမှာ5ခုမကောင်းတဲ့အလုပ်ထဲမှာ6ခုကောင်းတဲ့အလုပ်ထဲမှာ5ခုကြည့်လိုက်ဝိရဒိ3ပါးတပြိုင်တည်းဖြစ်ဘူးဖြစ်ရင်တစ်ခုစီဖြစ်တာပြောနေတဲ့အချိန်မှာကာယကံပဲရှိမလဲလုပ်တဲ့အချိန်မှာဝစီကံမရှိပြောမှာတချို့ကလုံးနေပြောတာလေလို့
Pita the Kuzi Pidava, Tajamo, Tujaro, Nana Grassi. The also Nana Grassi, Shiraga Donoshide, Pin, Talonzi Pide, Talonzi Pin, Nana, Tanama Pidamuro, Grassi. Pino, Abamian Napa, Karuna and Murida, Dumamura, and Lane and Mini. Kong and Mija Dumamura. Mija Nade, Kong and Mini. Murida, Shanta, Army, a same bit book go do, Midakama Pidago. Pino, the Karuna Jaro, a same be, senior, Mwedi, Son the Bogo, Minakama Pidago. Tajamo, do not alone ever do them a pinama wood. That meant she doesn't alone. Pidakama, the cozy Pidamolo. Nana Grassi. Tajamo, the also bono. All that Hagazo, Ada Mr. Cocosale, Nana Grassi. Good Hagazo, read it on one Abaman Nabaleve, Nana Grassi. That's a Nana Grassi, Alonso Shibashi. On the Daga, Nava, Magondaga, Oma. Nana Grassi. Nana Grassi. Managaro, Talonamulo, Egado Grassi. Tinamidaga, Tuapidamulo, Taha Grassi. Suzubam, said they set along she. This at alone, Sapi count Pileme. I'm a babum wood. Chigilani, good of it, I'm a woody, a people. Who the loaded lonely dame, Malay, Zagabiola, long Mashambu. Chigila, Mayonili, a Kukala Kangala. Kenyare, Thoajare, Chijiba. Who the loader, who the Pidada, Manabo, I'm a woody Pijama Pima. Woody Pidada Mali, the Lonzi Pida. Didn't make Abamina, who do Pisida Valley. I'm a good to load the Ludama Abamia Mishibu. Malay, good to the Loda, the Nara Genara, Sanara Mishibuno. Peter to show up Janadi. Tumia could have Dara or Kuan video. One time as Sabono. Malay, do loud on Harule done in her bone. I don't show Tada Pita day. No, Tajamo. Ada Mr. Cocosa, would it be Abamia Suzubon? Said they shillow. Tishalua, Nana Grassi. Managa, Egro Grassi. Tinamidaga, Grassi. No, Alon Subon, settle on Shide. Yamino, the city settle alone about that be. Kudo Kisabe Bibi, Akudo Kisabe, Biore Kama. Tali would Chanhavo, ye. Hayan, Tapu. I don't know, don't really be no. Nana Grassi. Taha Grassi. Igdo Grassi. Nana Grassi ga Ada Misria Cocosa. We ready Abaminia. Tagarasi ga Tina Maida. Tigro Grassi ga Mana. Taga Shilon Shit. Ta hello. Ta hello. Susubong, Sedalonshi. Tali would be so ye, Uzanoa, she would want to ya. Say piercing of Bioma. Kudu never be Biobi so in all, would the Abamina or Cusack. I could never be Biobi so ye, Ada Messiah Cobosa, Tina, Maida, Pida, Mana, Tali would never use a no? Yamatimare, Nana Gracia, Tagracia, Igro Gracia. Nana Karasi, Pida Pide, Pick Kid, Pin Lebe, alone. Tanamo, Nana Krasi. Tagrasiga, Pida Pide, Pick Kid, Pin, to a pit. Ajamudua Tagrasi. Pida Igorasi, Pida Pide, Pick Kid, Pin, alone. Damana. So can let me out. As also know, say the cool woman. Sega, she's a Kobashi. Say she's a Koba, she down go with a bomb Belumiago. Sega do mum do a wobia. Kudo a good way, a good way. Kudo Madamabia, Logo do a good shide, Mago kudo shide, Kama kudo shide. To go, Madudo, chip on low one, Madu, Madu Balone. Quite your mamma, no? As when Sego goes on 10 meter. Now God said the people bomb your man. That thing a honey.
ဒါလေးကိုနည်းနည်းလေးပြန်ကြည့်ပေးပေါ့နော်နာနာဂရာစီရဲ့သဟဂရာစီရဲ့ဧကတောဂရာစီရဲ့နာနာဆိုတာကအတိအတိတဲ့ဘာသာပြန်တာဒီလိုလိုပြောရင်တလုံးစီဂရာစီကတစ်ခါလေးမှဖြစ်တာတဲ့ဟုတ်ပြီနော်အခုပြောမှာကသင်္ဃဟနိသင်္ဃဟနိခေါင်းဆောင်ကစိတ်ကခေါင်းဆောင်စတဲ့တိတ်ကနောက်လိုက်ဒါမျိုးရှိလို့လားလို့မေးမှာရှိတာပေါ့အတိတ်လေးပါလေစန္ဒာစိတ်တာဝိရိယဝိမန္တစန္ဒာပြပြတဲ့အခါမှာစေတသိက်ခေါင်းဆောင်ဖြစ်တယ်နောက်ကစိတ်ဖြစ်တယ်အဲကြောင့်မို့စိတ်က69ပါဖြစ်ခဲ့တာလေပြောခဲ့ပြီးပါပြီပြီးတော့စိတ်ကိုနည်းနည်းကြော်လိုက်မယ်ဝိရိယကြိုးစားတယ်ဆိုတဲ့ဒုမှာပထမဆုံးဖြစ်တာကစေတသိက်နောက်မှဖြစ်တာကစိတ်ဝိရိယက23မှာဖြစ်ခဲ့တာလေဟုတ်ပြီနော်ပြန်ကြည့်ပေးပါပြီးတော့ဝိမာန်တပညာဘယ်ရာဝဲဖြစ်ဖြစ်လောက်တဲ့အခါမှာသုံးသက်ဆုံးဖြတ်ပြီးမှလောက်တတ်တယ်သူများပြောတယ်မယုံဘူးဘယ်ရမဆိုဘာလို့ဘာပြောတွေးတော်ဆင်ခြင်ပြီးမှလောက်တတ်တယ်အဲ့ဒါဝိမာန်တခေါ်တယ်သူက40နဲ့ခေါ်ပညာဆိုတဲ့ပြောခဲ့ပြီးပါပြီဘာကြမ်းလဲဆိုစိတ်ကြံတယ်အဓိပတိ၄ပါးမှာဦးဇင်းတို့ပြောပြီးသွားတာ3ပါးပြီးသွားပြီတပတ်ကြံတယ်စိတ်ကိုယ်တို့စိတ်စားဖြစ်တယ်ပြီးမှယုံကြည်တာမတူဘူးလေကိုယ်တို့ဖြစ်တယ်ပြီးမှယုံသွားတယ်ဟုတ်ပြီနော်ဒါဆိုရင်စိတ်ကအရင်ဖြစ်ပြီးနောက်ကစိတ်စိတ်ဆိုတာ89စိတ်က52ပေါ့ရှိတာက52ပဲလေဒါပေမဲ့52%လို့တူလို့မဖြစ်ဘူးဖြစ်လို့မှမရတာကိုယ်တို့ကကိုယ်တို့ပဲအကုသိုလ်မှတော့မှတူဖြစ်လို့မရဘူးဒေါသနဲ့လောဘဘလို့တူဖြစ်မှာတော့တခြားစီဟောနော်အဲ့ဒါကြောင့်ဦးဇင်းတို့ကခန္ဓာကိုယ်မှာဖြစ်နေတဲ့သဘာဝကိုလေ့လာတဲ့အခါမှာဘယ်ဟာကအရင်ဖြစ်တယ်လဲစိတ်ကအရင်ဖြစ်တာလားစေတသိက်ကအရင်ဖြစ်တာလားဒါလေးကိုလေ့လာကြည့်တာပေါ့နော်ဒါတော့ဘုရားဟောလို့ဒါလေ့လာတာပါဗျာကိုယ်ဆိုမသိလိုက်ပါဘူးဘာစေဖြစ်မှန်းကိုမသိလိုက်ဘူးသူမျိုးပြောမင်းကလောဘဖြစ်နေမဟုတ်ပါဘူးအဲ့ဒါလောဘပြောလို့ညံ့ပါဘူးလာသေးတယ်သူမြတ်ပြောတော့တာမှာကိုကညှင်းဆန်နေတာမျိုးဒါကြောင့်မို့ဒီနေ့စတင်မှာပေါ့နော်သင်္ကာနေ့ကိုစတင်တယ်သင်္ကာနေ့ကြတော့ထူးထူးဆန်းဆန်းပြန်လောကုတ္တရာယဉ်တင်တာအောက်ကနေစတင်တာပုံမှန်ရှိတာကဥစဉ်စိတ်ကိုကြည့်တဲ့အခါမှာ1 2 3 4 5 6 1အကုသို့2အာဟိ3ကာမတမနာ4ရူပ5အရူပ6လောကုတ္တရာဆိုတော့ရှိခဲ့တာကိုသင်္ကာနေ့တင်တဲ့အခါမှာအောက်ကနေစတာလောကုတ္တရာမေဃကာမအကုသို့အာဟိပုံစံမတူဘူးအဲ့ကိစ္စမရှိဘူးပေါ့ပြောင်းပြန်ပဲပြောစာတက်တဲ့ပုဂ္ဂိုလ်ကသတင်းစာကိုဇော်ထုတ်ပဲဖက်တဲပဲဖက်လေဟုတ်ပြီနော်အခုဦးဇင်းသွားမှာကကျွန်တော်သင်္ကားနေသွားမယ်ဒါဆိုရင်သူပြောခဲ့တဲ့အတိုင်းလောကုတ္တရာရင်သွားမှာပေါ့ဟုတ်ပြီနော်လောကုတ္တရာရင်သွားမယ်ဆိုရင်လောကုတ္တရာကိုနားလည်ထားဖို့ကမဲ့ဖို့ဆိုတာမဲ့၄ပါးဖို့၄ပါးနဲ့မလုံလောက်ဘူးမဲ့20ဖို့20နဲ့သွားမှာသူကဇန်နဲ့သွားမှာစိတ်မြင့်ဖြစ်တာကိုဟုတ်ပြီနော်ဇန်နဲ့သွားရင်5ပါးဖြစ်မှာပေါ့ပထမဇန်ပထမဆုံးကလောကုတ္တရာသင်္ကန်းလေးတွေရေးပေးမယ်လောကုတ္တရာသင်္ကဟလေး5ပါးပုံတင်နည်းမှန်းမှာနော်ဒါလောကုတ္တရာပထမဇန်10ပါးရှိတယ်ပထမဒုတိယတတိယစတုထပြီးတော့ပင်စမ10ပါးစီရတယ်နော်ပထမဇန်ရှစ်ငါးလေး40ပထမဇန်10ပါးကိုရင်ပြောမယ်စိတ်လို့ဖြစ်ပြီဆိုရင်သေချာတာကတော့အញ្ញသမန်ပါဖို့ပါလိမ့်မယ်အញ្ញသမန်ကိုဦးဇင်းတို့သုံးတဲ့အခါမှာခွန်
6ဒီလိုလေးခွဲတော့ပေါင်းမသုံးနဲ့အခုလို့ဆိုတော့ Parmesan လို့ပြောတဲ့အခါမှာဝိတက်ရှိတာကိုဒုတိယဆန်လို့ပြောတဲ့အခါမှာဝိတက်မရှိတော့ဘူးလေဒါကြောင့်မို့ခွဲသုံးပါပြီးတော့လောကုတ္တရာကသောဗနာဖြစ်နေတယ်အာသောဗနာမဟုတ်ဘူးအာသောဗနာဆိုရင်အာကုသိုလ်နဲ့အာဟိကိုသူကသောဗနာဖြစ်နေတယ်သောဗနာစေတသိက်က25ပါးရှိတယ်ခွဲရေးနော်19 3 2 1ဒီမှာဥစ္စာဖြစ်နိုင်မဖြစ်နိုင်ပြန်နေကြည့်ရတယ်ဖြစ်နိုင်တာအလုံးခြားလိုက်တာနော်ဒါအင်္ဂလိပ်သမစေတသိက်73ပါရှေ့ကတပါစိရတရဏသူကတော့ confirm ဖြစ်မှာပဲပကိန်းကိုပဲဥစ္စာတော့ကြည့်ရမှာပကိန်းကဝိတဝိသရာဒီမကဝိရိယပိဋိသန္တာကိုကြည့်အောင်ပထမဆန်ဝိတက်ပါတယ်ဝိတက်ဝိသရာပိဋိဒုက္ခဧကဂတ5ပါခေါင်းဆောင်ကဝိတက်ဒါဆိုရင် confirm ဖြစ်သွားပြီ6ထက်ကိုဥစ္စာတော့ short စရာမရှိဘူးဒါဆိုရင်အញ្ញတမန်73မှရပြီအញ្ញတမန်73မှရသွားပြီ19ကြည့်အောင်19မဖြစ်စံကြောင့်မရှိဘူးတော့သောမနာတာရဏကုသိုလ်ဖြစ်လိုက်အောင်နဲ့သူပါပြီးသားဒါဆိုရင်19ကရသွားပြီ19ရသွားပြီပြီးတော့3ကဝိရဒိလေလောကုတ္တရာမှာဝိရဒိအမြဲရှိတာတော့ပြန်ကြည့်ပေးပါနော်သင်ပြီးသွားပြီဝိရဒိစေတသိက်လို့ပြောတဲ့အခါမှာစိတ်16ပါလောကုတ္တရာကအမြဲတမ်းရှင်တယ်တပြိုင်နက်ရှင်တယ်မာကုသိုလ်10ပါးရှိတယ်မာကုသိုလ်10ပါးကယံကအတိတိရှင်တာမတူဘူးအခုလောကုတ္တရာပြောတဲ့အခါမှာဝိရဒိ3ပါအမြဲတမ်းဘလို့မှရှော့လို့မရဘူးတစ်လုံးမှရှော့လို့မရဘူးဟောနှစ်ကိုကြည့်တဲ့အခါမှာနှစ်ကအပ္ပမညာစေတသိက်တစ်ခုဖြစ်တဲ့အခါမှာစိတ်နဲ့တူတူပေါင်းမဲ့ဆိုရင်သူ့ရဲ့လက္ခဏာရှိပြီးသားအတူဖြစ်ရမယ်အတူချုပ်ရမယ်အာယုံတူရမယ်လောကုတ္တရာကအာယုံကနိဗ္ဗာန်အောင်ပြုတာဟုတ်ဒါပေမဲ့ကရုဏာမုဒိတာကတော်ပညာမတူဘူးလောကုတ္တရာကနိဗ္ဗာန်အာယုံပြုတယ်ကရုဏာမုဒိတာခေါ်တဲ့အပ္ပမညာကတော်ပညာအာယုံမတူဘူးအာယုံမတူရင်စိတ်နောက်မှာစေတသိက်တူလို့လည်းဖြစ်ခွင့်မရှိဘူးစိတ်ဟာစေတသိက်ပေါင်းမဲ့ဆိုရင်တူကိုတူရတယ်မတူရင်ပေါင်းလို့မရဘူးဟောကံဆိုတယ်ပြောမှာပဲမဲ့ဖို့မတရားဖို့တရားဖြစ်တဲ့ချိန်မှာဘုရုဏမုဒိတာရှိကိုမရှိဘူးဒါဆိုရှင်မြတ်ဖရာတရားတို့ပေါ့နော်မတနာဘူးလားဆိုတနာတာပေါ့အဲ့လိုတနာတဲ့ချိန်မှာလောကုတ္တရာစိတ်ဖြစ်နေတာမဟုတ်ဘူးဥပမာဆိုပါစို့ဗျာမဲ့ရတယ်ဖို့ရတယ်မဲ့ရတဲ့အခါမှာကိလေသာသိသွားတာဖို့ရတဲ့အခါမှာဖို့ဝင်စားတာဖို့ဝင်စားတယ်ဆိုတာဘာမှအောင်မပြုတ်ပဲနဲ့နိဗ္ဗာန်အောင်ပြုတ်ပြီးနေနေတာလေဖို့ဝင်စားတယ်ဆိုလမ်းလျှောက်ပြီးဝင်စားလို့မရဘူးတရားထိုင်ပြီးမှဝင်စားလို့ရတယ်ဒါကြောင့်မို့ဖို့ဝင်စားပြီးဆိုရင်လောကတစ်ခုလုံးမှာဖြစ်တဲ့အရာအလုံးဟာပျောက်ပြီးတော့နိဗ္ဗာန်တစ်ခုပဲအောင်ပြုတ်ပြီးနေနေတာအဲ့လိုမဲ့ဖို့ဖြစ်တဲ့အချိန်မှာဘယ်လိုကရုဏာဖြစ်မလဲဘယ်လိုတော့မုဒိတာဖြစ်မလဲဗျမဖြစ်နိုင်ဘူးဘယ်ချိန်မှာဖြစ်လဲဆိုတော့တရားထိုင်အားထားတဲ့အခါမှာမျက်စိဖွင့်လိုက်တဲ့အခါမှာတနာစရာကောင်းလိုက်တာကရုဏာဖြစ်မယ်ဝမ်းသာစရာကောင်းလိုက်တာကျဉ်းစရာကောင်းလိုက်တာမုဒိတာဖြစ်မယ်ဖွင့်ကြည့်မှာဒီတိုင်းနေလို့ဘာသိမှာတော့မင်းမျက်စိမိတ်ထားကြည့်ဘုသူတနာရတော့ဘုသူ့ဝမ်းသာပြရမှာမဖြစ်နိုင်ဘူးလေအဲကြောင့်မို့မဲ့ဖြစ်တဲ့အချိန်ဖို့ဖြစ်နေတဲ့အချိန်မှာကရုဏာမုဒိတာဖြစ်လို့မရပါဘူးဖြစ်လဲမဖြစ်ပါဘူးဟုတ်ပြီနော်မဲဆိုတာလဲဒီလိုလေးထိုင်နေမှတချို့ပြောမယ်ရှင်ဗျာရှင်သာရိပုတ္တရာဥပဒိတရှင်သေစီဟောတဲ့တရားကိုနားတဲ့အခါမှာမျက်စိဖွင့်မနေဘူးလားကိုယ်နဲ့သွားနှိုင်းတာကိုတော့ပြန်နိုင်ရှင်သာရိပုတ္တရာလောင်းတရားနာပြီဆိုရင်မျက်စိမှိတ်ပြီးနာတာတော့ကောင်းတာမရှိဘူးမျက်စိဖွင့်ထားတဲ့အတွက်စက္ခုံရိယအာတန်ဝုဒ္ဒံမျက်စိကိုမထိန်ခဲ့ဘူးဆိုရင်အဘိဇာဒေါမနတာပပကအကုသလတမအနဝတဝေယောလောဘတွေဒေါသတွေမောဟတွေတန်းစီပြီးဖြစ်လာတတ်တယ်များသောဖြင့်မြင်တဲ့အခါမှာဖြစ်တာကိုတရားနာတဲ့ပုဂ္ဂိုလ်တယောက်ကအတန်ကိုဒီကအောင်ဆက်တာလေရုပ်ကိုဒီကကြည့်တာမဟုတ်ဘူးရုပ်ကြည့်ရင်ရုပ်ရှင်ကြည့်
ဗမာတွေကသဘောမပေါက်ဘူးတရားနာပြီဆိုရင်လေအာယုံကနှစ်ခုယူထားတာဖြစ်တဲ့အတွက်အာနေသွားတယ်ဟောတဲ့မြတ်တရားကနှောင်းသားတဲ့မဝင်ဘူးနားတဲ့ပဲဝင်တာအတန်မို့လို့ဝင်လာတာပဲရှိတာဒိဗ္ဗေကိုနားလည်ဖို့မလွယ်ဘူးဒါကြောင့်မတရားနာတဲ့အခါမှာမျက်စိမှိတ်ထားတာအကောင်းဆုံးပဲရှင်ပြအိပ်ပြောတာဘယ်လိုလုပ်မလဲအိုးအာယုံသာစိုက်လေအိမ်လည်းဖို့အချိန်မရှိဘူးအဲဥစဉ်တို့တိုက်တွန်းတဲ့အခါမှာပေါ့နော်တရားထိုင်တဲ့အခါမှာတော့ငိုက်ပါစေတော့ကိစ္စမရှိဘူးဥစဉ်တိုက်တွန်းနေရှိတာကရေစက်ချအမျှဝေတဲ့အခါမှာတိုက်တွန်းနေရှိတယ်ရေစက်ချအမျှဝေတာဥစဉ်တော့ကိုယ်တို့ကိုပေးမှာကိုယ်တို့ပေးမယ်ဆိုကိုယ်မှာကိုယ်တို့ဖြစ်နေမှပေးလို့ရတာအကိုယ်တို့ဖြစ်နေဘာမှပေးလို့မလွတ်ကိုနဲ့အမျှယူတော့မရပါဘူးခင်ဗျာအတန်ပဲရှိတာရှင်ပြရဲ့ဒီတော့အမျှဝေတဲ့ကောင်သူများသာဓုခေါ်တာမှန်တာပါသာဓုခေါ်တယ်လေကုသိုလ်ဖြစ်ရင်မှဖြစ်မှာဗဇက်ကသာဘာလို့သာဓုကုသိုလ်စိတ်ဖြစ်မနေဘူးဖြစ်ခြင်းဘာလို့ ရလဲမျက်စိမှိတ်ထားလိုက်ကောင်းတော့မယ်ရှင်ပြရဲ့ရေစက်ကွက်ကန်တဲ့လူတော့မျက်စိမိတ်လို့မှန်ပါတယ်ရေစက်ကွက်ကန်တဲ့လူမျက်စိမိတ်လို့မရဘူးမှိတ်တိုင်းရှောက်ကြကုန်မှာပေါ့အဲ့ဆိုရင်ရေခွက်ထဲမှာစိတ်ကိုထားတာမျက်စိကရေခွက်ပဲကြည့်နေရင်ဘာညာဖြစ်တယ်သူမသိဘူးအကုသိုလ်မဖြစ်ဘူးပေါ့ဗျဆိုလိုတာနားကရှေ့ကဘုန်းကြီးဆိုတာပဲကိုအောင်ဆိုင်နေရတာဒါအခုဘာသာရမဟုတ်ဘူးလေအရှင်ဘုရားဘုရားတည်ပြီးတော့ဆိုမြေတဲ့ကိုကပြောနေတာမဟုတ်ရှေ့ကဘုန်းကြီးပြောတာကိုလိုင်းနာထောင်တော့ကိုရဲ့ဘာသာရမဟုတ်ရင်ပို့ပြီးအောင်ဆိုင်တယ်ကိုကနားလည်နေကြကြားနေကြဆိုရင်အောင်ဆိုင်ခုလေအောင်ဆိုင်ရင်ဘာဖြစ်လဲဆိုတော့အာယုံကရော့သွားတယ်တခြားအာယုံရော့တာပြောတာနော်ကိုတို့အာယုံတိုးလာတာထုံးစံပဲအခုကြည့်လိုက်မဲ့ဖို့မဲ့ဆိုတာတရားထိုင်တာနော်ရှင်သာရိပုတ္တရာလို့ပိုးကုံမျိုးကဆရာသိယူသေးတာဆရာသိယူသေးတာဘယ်တော့ဖြစ်လို့ဆိုရင်သူပြိဋိဘံစံမဲ့အချိန်တည်းအိတ်ခဲ့တဲ့ချိန်မှာအိတ်တော့မဲဆိုရင်ဇံဝင်စားတယ်တဲ့ပြီးတော့ဘိညာဉ်နဲ့ကြည့်တယ်တဲ့ငါရဲ့ဆရာဘယ်မှာရှိနေပါလဲဆိုရက်ဆယ်မိနစ်ရှိတာယူအောက်မှာတော့ဘယ်သူတော့အိတ်မှာလဲဗျအပေါ်မှာဘယ်သူအိတ်မှာလဲရှင်းတော့မြောက်အိတ်မှာပဲသူရဲ့ဆရာရှိတဲ့ဘက်ကိုဘတ်တော့မှခြေတော့ပေးပြီးမအိတ်ဘူးတဲ့တကြောင်ထဲမှာမဟုတ်တာမလို့ခြင်းဘူးသူရဲ့စိတ်ထဲမှာတကြောင်ထဲလို့မလို့ခြင်းဘူးတမြေထဲလို့သူကယူဆတာမတူလေကိုကြတော့မဟုတ်ဘူးတကြောင်ထဲခံယူခြင်းကွာတာကိုဗျအဲ့လိုထိယူသည်လေးစားတတ်တဲ့ပုံကိုတရားတရားနာတဲ့ခါမှာမစ္စည်းဘုံဟိုကြည့်နေမယ်မထင်လို့လားဟောတာလေးကြည့်အောင်တူတူလေးရဲ့ရေဓမ္မဟေတုပဘောဝတေတဟေတုထာကတော့တေတသာယောနေတော့အိဝံလေးမှာတယ်မတော့ပြောဖြစ်စဉ်တော့တတ်မယ်အဲ့လိုဖြစ်တဲ့ဆိုစဉ်းစားကြည့်ကိုနဲ့ဘာမှမဆိုင်ဘူးကိုကတော့တရားပေါင်းနဲတော့ဘူးတခါတယောက်တွေ့ဘူးလေအိုးတော့တရားနာခဲ့တာပဲဒီလူရလေဦးစင်းတို့မသိသေးတဲ့ဟာတွေကုန်သိနေတာတရားကြားလိုက်တာဒါဘယ်စဟောတယ်ဒါပေမဲ့လေမရင်ကြည့်ဘူးမာနလည်းတစ်ဖက်သားနဲ့တရားအလုံးနာဖို့တယ်စကားပြောတာလည်းရိုင်းတယ်နားကကြားအောင်ပဲလေနှုံသားယူပြီးတော့ကျင့်တာမှမဟုတ်တာဒါကြောင့်မို့ဆိုတော့နားကြားဖို့အောင်လည်းမလုပ်နဲ့နှုံသားကယဉ်ကျေးအောင်တရားနိုင်သွားတယ်ဗျရှင်သာရိပုတ္တရာလိုပုဂ္ဂိုလ်ကခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုလိုချင်လို့တရားရှာဖွေခဲ့တာလေရာဇဂိုမှာရှိတဲ့ခေစကုတ်တောင်းဆိုတာအဲ့ဒီတောင်ပေါ်မှာ၄နှစ်တစ်ခါကျင့်ပါတဲ့ဘွဲရှိတယ်အဲ့ဒီဘွဲကိုတဲ့ဘယ်မိမမလာရဘူးပွဲကြည့်သူကယောက်ျားပဲရှိရမယ်တဲ့အဲ့မှာပွဲကသူကမိမပဲဖြစ်ရမယ်တော်မတရားတာပဲဒီပွဲကြီးကပွဲကြည့်သူကယောက်ျားပွဲကသူကမိမနေ့တိုင်းတော့၄နှစ်တစ်ခါသွားကျင့်နေကြကိုနောက်ဆုံးချိန်ရောက်လာတဲ့ခါမှာစဉ်းစားတယ်လူတွေပြောနေလိုက်တာပြောနေတယ်ကြည့်ပါဦးဘေးလေးဝါလာနဲ့ပေါ့လေ once more ပါ oil နေမှာပေါ့ပြောလို့မရဘူးလေအဲ့ဒါကြည့်တော့နောင်နှစ်တရာကြာခဲ့ရင်ဒီလူအလုံးသေဆုံးနေမှာသေတာရှိရင်မသေတာလည်းရှိရမှာဒီလိုတွေးတာဗျာတော်ထူးဆန်းတဲ့ပုံကိုယ်တွေပဲတော်တာမတွေးဘူးလေသူတွေးနေတယ်လို့ပဲသူရဲ့တငယ်ချင်းဖြစ်တဲ့ကောလီတာရှင်မောင်းလန်တော့လည်းဒီလိုတွေးတာတငယ်ချင်းမင်းမျက်နှာကြည့်တာမရွှင်ပါလားဘယ်လိုဖြစ်တာပါလဲအေးကွာဒီလိုတွေကြည့်ပြီးတော့ငါသံဝေကရနေတာဘယ်လိုရတာတော့နောက်နှစ်တရာကြာရင်အကုန်လုံးသေကြမှာလူတွေကသေမှာကိုမိနေကြတာမသိအောင်မလုပ်ကြဘူးတဲ့အော်စရာပဲတကယ်ကမသိအောင်လုပ်ရမှာမသိအောင်ဒါနလည်းမရဘူးသီလလည်းမရဘူး
မဲ့ဖို့နဲ့မှရတာမျိုးကြည်စမ်းသေမာကိုမသိပဲနဲ့ပြောနေကြတာတဲ့ငါတို့မသေးတဲ့တရားရှာကြစို့တဲ့ရှာကြတာပေါ့ဆိုထွက်ချလာတာဘုရားရှိနေတာနော်အဲ့တော့ဘုရားစီမရောက်ဘူးဒီလူကြီးကသင်္သိဆရာကြီးရောက်သွားတာသင်္သိဆရာကိုခေါ်တဲ့တရားကျင့်တဲ့တရားမသေးတရားမဟုတ်ဘူးသေတရားဖြစ်နေတာအဲ့ဒါနဲ့သူတို့တကယ်ချင်းတရားကိုတိုင်ပင်နေတယ်ဟဲ့ငါတို့လိုချင်တဲ့တရားမဟုတ်ဘူးငါတို့လိုချင်တာကရတာမဟုတ်ဘူးစွန့်တာဟုတ်ဖြစ်ရမှာလောဘကစွတ်တာလေအလောဘကစွန့်တာလေမတူဘူးဂုံဆိုတာလည်းမလိုချင်ဘူးရလာတဲ့ဟာလည်းငါတို့မလိုချင်ဘူးငါတို့မှလိုချင်နေတဲ့အရာစွန့်ကျင်တဲ့အရာအလုံးစွန့်နိုင်မှဖြစ်မှာမှားနေတယ်တရားဒါပေမဲ့အမှန်ပါလဲသူမသိဘူးဒီလိုမျိုးတရားလိုချင်တော့လို့တောထွက်လာတဲ့ပုဂ္ဂိုလ်တရားသူရဲ့ဆရာဖြစ်လာမဲ့ရှင်အသစီတရားဟောတဲ့အချိန်မှာအောင်မဆိုင်ပဲဘယ်နေမလဲဗျအဲ့ဒါဘာဝနာပဲတခြားအကုသိုလ်မဝင်ပဲနဲ့ကုသိုလ်ကြီးစက်တိုက်ဖြစ်တဲ့အရာကိုဘာဝနာလို့ခေါ်တာမျက်စိဖွင့်နေမှမထင်ဘူးနားတော့ဆွနေရမှာပေါ့ဗျာတရားနာတာကိုအောင်ဆိုင်ပါပဲအဲ့ဒီချိန်မှာသောတာပတ္တိမဲ့သောတာပတ္တိပေါ့မဲ့ပြင်ဖို့ပဲနော်မဲ့ဖို့ကတစ်ချိန်ဖြစ်မှာဘယ်ချိန်မှာကရုဏာဖြစ်မှာလဲပြောဘယ်ချိန်မှာမုဒိတာဖြစ်မှာဖြစ်ချက်မရှိဘူးဖြစ်တန်းဖြစ်တာသူ့မှာကရုဏာဖြစ်ခြင်းမုဒိတာဖြစ်ခြင်းမရှိဘူးလောကုတ္တရာမှာရှိကိုမရှိဘူးဟုတ်ပြီမရပြီးသွားရင်ဖို့ဝင်စားတာရှိတယ်ဆိုကြဖို့ဝင်တာမျိုးပြောတာမဟုတ်ဘူးလောကီဖို့ဝင်တာပြောတာမဟုတ်ဘူးလောကုတ္တရာဖို့ဝင်တယ်ခေါ်တာလောကုတ္တရာဖို့ကလေတခြားအောင်မပြုတ်ဘူးနိဗ္ဗာန်အောင်ပြုတာနိဗ္ဗာန်အောင်မှာတော်မရှိဘူးမဲ့ဖို့ရတာနဲ့တော်လုံးဝပျောက်သွားတယ်အဲကြောင့်ဒိဋ္ဌိကင်းနဲ့ပြောတာလေဒိဋ္ဌိကတော်မှာတော့ကတ်ထားတာဒါကြောင့်မို့လူနဲ့အပြင်မှာဖြစ်လာတာမဲ့ဖို့မှာတော်ရှိကိုမရှိဘူးဘာဖြစ်လို့တော်ကင်းနေတဲ့နိဗ္ဗာန်ကိုအောင်ပြုတာမို့လို့ဒါကြောင့်မို့အောင်ပြုတာချင်းမတူဘူးလေကရုဏာမုဒိတာဆိုတာအစဉ်ပြေတဲ့လူလည်းသွားကြည့်ရမှာအစဉ်မပြေတဲ့လူလည်းကြည့်မှာဖြစ်တာဟိုကဒီနေ့နေတာဘယ်လိုသွားဖြစ်မှာလဲဗျာဒါကြောင့်မို့ကရုဏာမုဒိတာမရပါလုံးဝမရဘူးလောကုတ္တရာတရားဖြစ်တဲ့မဲ့ဖို့မှာကရုဏာမုဒိတာရှိကိုမရှိဘူးယန္နာမှာမရှိဘူးပြောတာမဟုတ်ဘူးနော်မဲ့ဖို့မှာမရှိဘူးပြောတာအရှင်မြတ်မဲ့ဖို့ရယန္နာမဟုတ်ဘူးလားဖြစ်တဲ့ချိန်နဲ့မျက်စိဖွင့်တဲ့ချိန်တူးမှမတူလားမျက်စိဖွင့်ထားရင်တော့သာမန်ကာမစိတ်ပဲဖះလည်းပဲကာမစိတ်ပဲအမလေးလူတွေထင်တာဖះကယန္နာစိတ်မဟုတ်ဘူးကာမစိတ်ကာမမှာကြည့်လိုက်အကုသိုလ်သာမရှိတာအားရှိတယ်လေအကုသိုလ်ပဲ9ပါးကုသိုလ်ပဲ10ပါးအာဂရိယ3ပါးဒါအားစိတ်ထဲမှာဖြစ်နေတာပဲလေယန္နာ17ပါးလုံးဖြစ်နေတာပြီးတော့ကာမသောမနာ24ပါးမှာကုသိုလ်ရှိဝိပက်ရှိခရိယာရှိကုသိုလ်မရှိတော့ဘူးဘာဖြစ်လို့ရှေ့မှာအကုသိုလ်မရှိတော့လို့အကုသိုလ်မရှိကုသိုလ်မရှိဘူးကုသိုလ်ဘာကြောင့်လုပ်တာလဲကောင်းတာဘာကြောင့်လုပ်နေတာမကောင်းတာတွေလုံးမိမှဆိုတော့ကောင်းတာလောက်ရတာဗောဗျအဲကြောင့်မို့အကုသိုလ်ကင်းသွားတာကုသိုလ်မရှိတော့ဘူးအဲဆိုရင်ဘာဖြစ်သွားလဲဒါခန္ဓာဝိပက်ဆိုတာခန္ဓာပြောတာဘုရားခန္ဓာဘုံဒုဘုံဒါတော့သိမှကင်းတာလေဒါဆိုရင် तू ကသိနေပြီလားမသိဘူး तू ကလာလှုပ်ရှားနေတာပဲလေဘာစိတ်နဲ့လဲကရိယာစိတ်နဲ့ကရိယာစိတ်ဟုတ်ကရိယာကိုခရိစိတ်တဲ့တူတူပဲကိုယ်တို့မှာပါတဲ့စိတ်နဲ့ကရိယာမှာပါတဲ့စိတ်တူတူပဲသောနာတာကိုညာနာတမျိုးအသင်္ခါရိကအသင်္ခါရကတူတူပဲဒါဆိုရှင်ဘာဖြစ်လို့ကိုယ်တို့ကနေကရိယာဖြစ်သွားတာတော့ကိုယ်တို့ဆိုတာအကြောင်းကရိယာဆိုတာအကြောင်းနဲ့မဟုတ်အကျိုးလည်းမဟုတ်စိတ်ဖြစ်တာချင်းတူတယ်ဒါပေမဲ့တန်တာတာချင်းတဏှာရှိတာချင်းမတူဘူးသူတို့ကကြတယ်တဏှာရှိတယ်လေသူတို့ကတဏှာမရှိဘူးဘာဖြစ်လို့မရှိလဲသိနေတာလေမက်ဖို့နဲ့သာထားတာမို့လို့သိနေတာအဝိဇ္ဇာတဏှာရှိရင်ကုသိုလ်ဖြစ်ကိုဖြစ်တယ်ဒါကြောင့်သင်္ခါရခေါ်တယ်အဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာနိရောဓသင်္ခါရနိရောဓနော်အဲ့ဒါလေးနားလည်မှဒါဆိုသူတို့သိနေမသိဘူးလေရှင်းနေလားဆိုရှင်းနေတာပဲဒါမဲ့ကုသိုလ်ဖြစ်တယ်ဆိုမဖြစ်ဘူးဒါဘာလို့လဲကုသိုလ်လုပ်နေတာပဲလုပ်တာကုသိုလ်ကြီးပဲတရားဟောတာလည်းကုသိုလ်ပဲလှူတာလည်းကုသိုလ်ပဲဒါပေမဲ့သူတို့မှာအကျိုးပေးနေဆိုမရှိလို့ခရိယာဒါလေးကိုနားလည်ထားမှာပေါ့နော်
အခုပြောနေတာကလောကုတ္တရာဆိုတာကဖြစ်လာတဲ့အချိန်မှာရှိနေတဲ့စိတ်ကိုပြောတာမရတဲ့အချိန်ဖိုးဝင်စားတဲ့အချိန်ဖိုးဝင်စားဖိုးဆိုတော့ဝီတီပိုင်းခေါ်ရှိတယ်ဝီတီပိုင်းစိတ်ဖြစ်စဉ်ဒါနံပါတ်လေးမှတင်ရတယ်အခုတဖြစ်တဲ့အခါမှာစိတ်ဘယ်လိုဖြစ်လဲအကုန်ပါတယ်ဒီစိတ်ဖြစ်စဉ်မှာယန္တာပုဂ္ဂိုလ်တွေတော့မဟုတ်အရိယပုဂ္ဂိုလ်တွေသောတာပန်လည်းဖိုးဝင်စားလို့ရတယ်နော်သောတာပန်ပုဂ္ဂိုလ်ဖိုးဝင်စားရင်စိတ်ကကာမစိတ်လုံးအောင်ပြောသွားတယ်ဖိုးပဲဖြစ်လာတယ်ဖိုးပဲဖြစ်နေပဲရှင်းနေလေထိုင်တဲ့ချိန်တော့ထားတဲ့ချိန်ဒီထားမှကာမစိတ်ပြန်ဖြစ်တယ်တရားထိုင်ရင်ဖိုးစိတ်ပဲတယ်ဒီအချိန်မှာကရုဏာမုဒိတာမရှိဘူးရှိကိုမရှိဘူးနော်အဲ့ဒါကြောင့်လောကုတ္တရာစိတ်လို့ပြောပြီးဆိုရင် confirm ပယ်ထားလိုက်အပညာနဲ့ပါပယ်ပြီးသားဒါဆိုရင်မရဘူးပညာမရှိနဲ့လောကုတ္တရာဖြစ်မှမဖြစ်တာဒါဆိုရင်73ရမယ်19ရမယ်3ရမယ်1ရမယ်နှစ်ပါးမရဘူးရှိတာ38ပါးရှိတယ်38လုံးရှိတယ်အားလုံး73 25 38လုံး25တဲ့ကနှလုံးမရဘူး23ပါပဲရတယ်ဒါဆိုရင်23ရယ်73ရယ်ဆိုရင်36ပေါ့တမ်းမနော်လောကုတ္တရာမှန်ရင်ကရုဏာမုဒိတာရှော့ထားလိုက်36စိတ်ပေါင်း36မျိုးဖြစ်တယ်လောကုတ္တရာပထမဇန်မှာလောကုတ္တရာပထမဇန်စိတ်ပေါင်း36လုံးရှိတယ်ဟုတ်ပြီနော်ရမယ်နော်နောက်ထပ်လာမယ်တူတူပဲခဏကိုဒီတဲ့နောက်တဲ့ခွန်6 19 3 2 1ဘယ်လိုတော့ဒီဘက်နဲ့ထားပြီခဏကိုဒီတဲ့နောက်တဲ့မမားစရာဘူးဥစ္စာအကုန်လိုက်တွက်မှာဟုတ်အပါစရတရဏစေတရကိုရတယ်အော်ဒုတိယဇန်စမကဝိစာရဝိတမဟုတ်ဝိစာရအဲ့ဆိုဝိတက်ဘယ်ရောက်တော့ပယ်ထားတာအဲ့ဆိုဒီထဲမှာပြုတ်တော့မှာဝိတက်ပါလေဒီထဲမှာဝိတက်ဝိစာရအဒီမခဝရိယပိတိသန္တာလေသူမှမရှိသူမှရှိလို့မရဘူးစိတ်မှမရှိနဲ့စိတ်ထဲမှာဖြစ်เสียအကြောင်းမရှိဘူးလေစိတ်မှရှိမှစိတ်ထဲမှာဖြစ်မှာပေါ့ဒါဆိုရင်ဝိတက်ကပြုတ်ပြီးဘာဖြစ်လို့ပြုတ်လာလဲဒုတိယဇန်မို့ဒါဆိုရင်ဒီထဲမှာခွန်မရတော့ဘူးချောင်းမရတော့ဘူးငါဖြစ်သွားတယ်ဝိတက်ချင်းကျင်တော့ကျင်နာမဟုတ်ဘူးသူ့မှမရှိလို့ဖဲလိုက်တာကျင်တော့ဖဲတာဝိတက်ဖဲလိုက်ပါအဲ့တော့ပကင်းစတရား၅ပါးပဲရမှာပေါ့တဲ့အဲ့ဆိုရင်သဘောတရားသနာစေတဲ့9ပါးရမယ်ပကင်းစ6ပါးထဲမှာဝိတက်ချင်း၅ပါးပဲရမှာပေါ့ကျန်တာတူတူပဲ19ရမယ်3ရမယ်2မြအောင်ပြရတယ်ဒီနောက်ကပြောင်းလဲမရှိဘူးဒီနောက်ကလုံးဝမပြောင်းဘူးသူကကရုဏာမုဒိတာပဲပယ်တာဟုတ်ကံကောင်းရင်တာဝိရတိ3ပါဝိရတိကနာနာဂရာစိနော်မမေ့နဲ့နော်နာနာဂရာစိဆိုသူဖြုတ်လို့ရတယ်ဒါပေမဲ့လောကုတ္တရာကအရေးရှင်းတာမို့လို့ဖြုတ်လို့မရဘူးဒါဆိုရင်တစ်ပါးပဲရောတာလေ6ထက်ကတစ်ပါးရောတယ်ဒါဆိုရင်35ပါပေါ့တစ်ပါးပဲရောတာလေဒီမှာ6နော်6မှာဘာကျင်လဲဆိုရင်ဝိတက်ကျင်လာတယ်ဒါဆိုရင်5ဖြစ်မှာပေါ့ဒါဆိုရင်ဝိတက်ကျင်အညာသမစေတသိက်12ပါအပမညာကျင်သောမနစေတသိက်23ပါပေါင်း35ပါဟုတ်ပြီနော်တတိယဇန်တော့မယ်တတိယဇန်ခွန်6 19 3 2 1ရေးတာတော့မပြင်းပါနဲ့ရေးတာတော့မပြင်းပါနဲ့ရေးတာအမှန်လို့ပြောတာမဟုတ်ဘူးကိုကဆင်ခြင်ပြီးတွေ့ပြဖို့တတိယဇန်ဖြစ်သွားပြီခွန်ရလားဆိုတော့ရတယ်အပါစေတရဏစေသိမို့လို့6ရလားဆိုတော့မရတော့ဘူးတတိယဇန်ရောက်နေပြီဝိတက်ဝိစာရပြောဝိတက်လည်းပဲပကိမယ်ဝိစာရလည်းပကိမယ်ဒါဆိုရင်6မရတော့ဘူးနှစ်ပါးပယ်လိုက်တော့4 19 3 2မရဘူးသူကလောကုတ္တရာမို့လို့ကြည့်ရတယ်ဒါဆိုတပါးစီရောလာတာလေလူလည်းလုံးလို့ရတယ်ဗျတ
36 35 34လူလည်းလုပ်လို့ရတယ်ဒါပေမဲ့ရမ်းတော့မလုပ်နဲ့ကျက်ထားလိုက်လို့အဲ့လိုလုပ်တာဘာကြောင့်34ဖြစ်တာလဲဘာကြောင့်35ဖြစ်တာလဲအကြောင်းပြနိုင်မှာအကြောင်းမပြနိုင်ရင်ဘယ်တော့မှမမှန်ဘူးဟုတ်ပြီနော်အဲ့ဆိုရင်ဒီလိုပါမယ်စတုဒ္ဒဇာလာပြီစတုဒ္ဒဇာဒုက္ခဒါဆိုရင်ပရမဇာမှာဝိတက်ဒုတိယဇာမှာဝိသရာတတိယဇာမှာပီတိစတုဒ္ဒဇာဒုက္ခဆိုတော့ပီတိပါလာပြီဗျဒါဆိုရင်ဒီမှာတော့ခွန်6 19 3 2 1ဒီရမှာပဲနေ့ကတော့လောကုတ္တရမလို့မရတော့ဘူးခွန်ကတော့သဗ္ဗစိရတရနဲ့စေတဲ့မလို့ရကိုရမယ်6ကြည့်မယ်ဝိတက်ဝိသရာပီတိပါတယ်ဗျာဝိတက်ဝိသရာအဒီမောက္ခဝိရိယပီတိစန္ဒအဲ့ဆို3လုံးအောင်ကြောက်မှာဝိတက်ရဲ့ဝိသရာရဲ့ပီတိရဲ့3ပါးချင်းတဲ့ဘယ်ကဲတဲ့3ပါးပဲကျန်တော့တယ်ဟုတ်ပြီနော်19 3 1ဟိုဘက်ကတော့23ပါးမရော့ဘူးဒီဘက်ကရော့သွားတယ်အဲ့ဆိုရင်33ပေါ့စနေမယ်36 30 35 34 33နောက်ဆုံးပြစမစပြစမစရှပါရေဒီလိုက်မယ်ခွန်6 19 3 2 1မပြင်းပါနဲ့မပြင်းပါနဲ့ဗုဒ္ဓရဲ့တရားကိုလေ့လာတဲ့အခါမှာခြံပြီးမလေ့လာနဲ့အကုန်လုံးလို့မပြင်းရဘူးဘာကိုဖြုံးမဆိုကိုယ်သိဖို့လိုတယ်သူကပစ္စမဆန်ကဥပ္ပခာဧကကတဥပ္ပခာဧကကတဆိုရင်ဝိတမရှိဘူးဝိသရာမရှိဘူးပီတိမရှိဘူးဒါပေမဲ့ဒုက္ခဆိုတဲ့စေတသိက်မရှိဘူးလေစေတသိက်ကဒုက္ခစေတသိက်မရှိဘူးအဲ့ဆိုဒုက္ခပယ်စရာမရှိဘူးဝိတဝိသရာပီတိကပကိရမှာရှိတယ်အဲ့ဆိုသုံးပါပဲကျင်တာသူ့ကျင်တာသုံးပါပဲ19 3တိကတော့ပြောင်းလို့မှမရပါနဲ့ဒါဆိုဒီနှစ်ခုကတူနေတယ်ဒီတွေ့တူတယ်ဒါပေမဲ့ဖြစ်ပေါ်မတူနော်ဒါသောမနတဒါဥပ္ပကပစ္စမဇန်ရမှပြန်လို့ရတာခံစားတတ်တဲ့ပုဂ္ဂိုလ်ပြန်နေပြုတ်ကြမှာဥပ္ပကရှိမှရတာသောမနတရွှင်တာလေဒီလိုလိုနေပြုတ်ကြမှာမရဘူးပြန်တဲ့ပုဂ္ဂိုလ်ကတော့ဥပ္ပခါကြီးရှေ့မှကိုပြန်လို့ရတာဘယ်အာယုံမှအောင်စားလို့မရဘူးအောင်စားတာနဲ့ကြာလာမှာဟုတ်ဒါကြောင့်မို့ပစ္စမဇန်မရရင်ဘယ်လိုနေမှပြန်လို့မရဘူးဒါလောကုတ္တရာပြောတာနောက်ထပ်မယ်ဟုတ်ကြံသေးတယ်ဟုတ်ပြီနော်ဒါဆိုခွန်ကသဗ္ဗစိရတနာစေတသိက်9ပါးပကိဏကဝိတဝိသရာပီတိကျင်ပကိစေတသိက်3ပါးသောမနာတရဏစေတသိက်19ပါးဝိရိယ3ပါးအပမညာမရှင်းဘူးပညာ1ပါးတူတူပဲအဲ့ဒါ33ပါးပဲမမှားပါဘူးမှားစရာအကြောင်းလည်းမရှိဘူးဒါမှမဟုတ်ဦးဇင်းတို့လေငယ်ငယ်ကအဲ့လိုမသိခဲ့ရဘူးဗျာအလွတ်ချက်ခဲ့တာပါဠိနဲ့တွေ့အလွတ်ချက်တော့လေတခါကျရင်ဘယ်နဲ့ပါမှန်းမသိဘူးအခုတော့မှားစရာအကြောင်းမရှိဘူးမရစမ်းကြည့်လိုက်ကြိုက်တဲ့နေရာစမ်းကြည့်ကြိုက်တဲ့နေရာစမ်းဆိုစိတ်ဟောလို့ဖြစ်နေမှာဆိုရတယ်မဟုတ်ပါဘူးနော်ပြောရင်လည်းစကားနည်းနည်းညံသွားတယ်တမျိုးစမ်းကြည့်ပါမမှားဘူးသူ့ရဲ့ပုံပြင်လေးရှိတယ်စိတ်မှန်ရင်ခွန်6ပါကိုပါမယ်စိတ်မှန်ခွန်6ပါမယ်ခွန်တက်ကပယ်စရာမရှိဘူး6တက်ကပယ်တာရှိတယ်ဒါကြောင့်မို့ခွန်ကတော့ confirm ပါပြီလား6ပဲဥစဉ်တော့လူစားပြောတော့ကစားမှာပေါ့6ကိုပဲကစားမှာပြီးတော့သူကသောဗနာကိုဗျသောဗနာဆိုရင်19 3 2 1ခြားရေးလိုက်အကုသို့ဆိုရင်4 3 4 3ရေးလိုက်ဒါပဲလေအခုကုသို့မလို့အဲ့ဒီ19ကတော့ confirm သောဗနာဆိုရင်19ပါဖို့ပါမယ်ဥစဉ်တော့ဒါလေးကြည့်ရတယ်ဉာဏ်ရှင်မှာတစ်ပညာပါတာကရုဏာဖြစ်မှာအပမြပါမှာရှောင်းမှာဝိရိယပါမှာဒီ၅ပါးကနာနာဂရာစီအနိယတရှင်ခြင်းမရှင်မယ်မရှင်ခြင်းမရှင်ဘူးသူစိတ်ကဘယ်လောက်ပဲဖြစ်နေစေတသိက်ပါခြင်းမှာပါဒါကြောင့်စေတသိက်ပါစေရင်စိတ်ကိုပြောင်းရတယ်တဏှာတတ်တဲ့စိတ်ကိုမွေးထားရတယ်ဝမ်းသာတတ်တဲ့စိတ်ကိုမွေးထားရတယ်
အဲ့ဒီစိတ်ကိုမမွေဘူးဆိုရင်နောက်မှရှိတဲ့အပမညာမပါဘူးဒီတိုင်းပဲဝိရတိဒီဆိုင်ရတယ်စကားပြောတဲ့အခါမှာငါရှောင်းနိုင်မှလောက်တဲ့အခါမှာရှောင်းနိုင်မှတတိထားမှဒါမှစိတ်ကပါတာဒါလောကုတ္တရမို့လို့နော်လောကုတ္တရတော့ပြောစရာမရှိပါဘူးဒါဆိုရင်စံကြည့်ကြိုက်တယ်လို့စံပြမမားစရာဘူးအခုသင်ပြီးတဲ့အခါမှာပေါ့နော်နည်းနည်းလေးလေ့ကျင့်ကြည့်ရှင်များလေ့ကျင့်စရာလို့လားမလေ့ကျင့်နဲ့ပေါ့လေဒါကိုတော့ကာကြီးလေ push လို့မရဘူးဒါပေမဲ့ကိုယ်မှဖြစ်တဲ့စိတ်ကိုလေ့လာတဲ့အခါမှာခြားရကြည့်မှာဒါတော့ကိုယ်စိတ်မဟုတ်ဘူးဒါအရိယာစိတ်ကိုပြောနေတာကိုယ်နဲ့ဘာမှမဆိုင်ဘူးကိုယ်နဲ့ဘာမှမဆိုင်သူများကြောင့်ပြောနေတာကိုယ်မှဖြစ်တဲ့စိတ်မျိုးမဟုတ်ဘူးသူများမှဖြစ်တဲ့စိတ်မျိုးဒါကြောင့်တရားကိုလေ့လာတဲ့ပုဂ္ဂိုလ်တရားပါလေကိုယ်ကြောင့်လည်းသိရတယ်သူများကြောင့်လည်းသိရတယ်ကိုယ်ကြောင့်လည်းသူများကြောင့်တူတူပဲကိုယ်မှကုသိုလ်ဖြစ်တယ်သူများမှလာကုသိုလ်ဖြစ်တာငါမှဒေါသဖြစ်ရင်စိတ်တွေဆူဘလောင်ဆူပြီးတော့လေနေရတဲ့ခက်တယ်လို့ကိုသိတယ်လို့ပဲသူများမှဒေါသဖြစ်နေတူတူပဲဒါကြောင့်တရားကိုလေ့လာတဲ့ပုဂ္ဂိုလ်ကစာနာတတ်လာတယ်ဒါပေမဲ့တရားတိုင်းလေ့ကျင့်မှနော်စာရတဲ့ဆိုတဲ့စိတ်နဲ့တော့မာနလွယ်ဘာမှရမလားဘူးမာနကင်းခြင်းလို့တရားနာတာစာသင်တာဒါပေမဲ့တရားနိုင်စာသင်တဲ့မာနကြည့်တတ်တယ်ဥစ္စာမာနကြည့်တာတော့ရီတော်ကြီးတာပေါ့ဘယ်ရမလဲဖျက်လက်ထက်ကကိုသလာမင်းကိုသလာနန်းတော်နဲ့စီတော်အကြောင်းဆိုဝေးတာမဟုတ်ဘူးမဝေးဘူးတန်ခါတယောက်ကတဲ့ငါသွားဖိုင်းနေငါးတောင်မိလာရွှေရောင်ဝင်းပြောင်းနေတာပဲတဲ့အိုးအောက်ဆက်ကောင်းလိုက်တာအဲ့ဒါနဲ့သူကစဉ်းစားနေတယ်ဒီလိုလှပတဲ့ငါးကိုငါပိုင်ဆိုင်မဲ့စာဘင်းပိုင်ပိုကောင်းတာပေါ့အဲ့ဒီငါးကြီးကိုနန်းတော်ယူလာတာဘင်းကိုသွားပြီးတော့ပေးတာပေါ့လေသူဆုတော်လက်တော်ရတာပေါ့ဘင်းကကျင်းလိုက်တာလှတဲ့ငါးလေးဆိုတော့ဒါပေမဲ့လေငါးကရေထဲမှာနေတဲ့ခါမှာအသက်ရှူတာမသိတာဘူးလေကုန်းပေါ်မှာကျတော့ပါဇက်ရဟာရလောက်တာပေါ့ပါဇက်ဟာတဲ့ခါမှာပါဇက်ထဲကနေတော့အနက်ထွက်တာနန်းစောနေတာပဲတဲ့အမလီခန္ဓာကိုလှသလောက်အနက်ကဆိုးလိုက်တာအကြောင်းတရားကိုသိကျင်တော့အဲ့ဒီငါးကြီးကိုယူပြီးတော့ဘုရားစီလာတာရှင်ဘုရားဒီငါးကြီးကြည့်ပါဦးလှလိုက်တာရုပ်ကျင်တော့လှကျင်စရာမကြက်ကျင်စရာပေါ့ဗျာလှတာကိုဒါပေမဲ့သူအသက်ရှင်သိနန်းတာပဲဗျာတဲ့အဲ့ဒါဘာကြောင့်လဲဘုရားပြောဒီငါးကြီးကငါမဖြစ်ခင်ဘဝတော့ဘုန်းကြီးကိုကြောင့်ကိုပြောမှာမျက်နှာမူစရာပိဋကတကယ်ပိဋကမဟုတ်ဘူးနော်ပိဋက၃ပုံဒါလောလောကိုပြောရင်တော့ပိဋက၃ပုံလို့သူကသုံးတယ်တကယ်ပိဋက၃ပုံဝိနည်းသုတ်တံအပြီးမှာဘုရားဟောတဲ့တရားတွေအကုန်လုံးသူရတာစာတော်တယ်ပေါ့ဗျာဒါပေမဲ့သူကပြန်ပြီးစာသင်တဲ့အခါမှာသူကသိထင်သေးတာပဲကဲလဲကဲရတယ်တဲ့မင်းတို့လိုငညက်လေးဖြေးလိုက်တာငါတို့များလေအဲ့ဒါကိုနဲ့ကိုစာလက်သင်ပြရသေးတယ်နေ့တိုင်းနဲ့ငေးလေအပယ်လက်ကြတယ်အဖြစ်တော့မခံရပါဘူးဗျာကြောက်တော့လို့ဘာမှမလုပ်ဘဲနဲ့ကြားတော့တာတန်းတယ်လေဗျာသူများပေးပြီးတော့ကိုကကြားတယ်မဟုတ်သေးဘူးတခြားကြောင့်မဟုတ်မာနတားကြည့်တော့လေကဲ့ရဲ့လွန်းတာကဲ့လွန်းပြီဆိုဝိရိတမပါတော့ဘူးလေဝိရိတဆိုတာကဲတာမှမဟုတ်တာရှောင်ကျင်တာလေဝိရိတကိုသူကဖြက်စီးပြစ်တယ်သေရောဘာဖြစ်လဲဆိုတော့ညီကြီးထဲမှာငါးဖြည့်လို့သူပြောတယ်ဖုန်းကြီးငါမဖြည့်ဘူးသူပြောတယ်ဖြစ်တာပဲအာကုသို့ခန္ဓာကိုကြည့်လို့မရဘူးဖြစ်နေတဲ့စိတ်ကိုပြန်ကြည့်ရတာရှင်ဗျာတဲ့ဒီအပြည့်တွေကြောင့်ငါဖြစ်တာတော့ဒီတော့လက်ခံတယ်တဲ့ဒါပေမဲ့ဘာဖြစ်လို့များငါရလှနေတာလဲဗျာတဲ့သူလူဘွားတော့ကတေလကိုစောက်တည်ခဲ့မှုတဲ့အကြောင်းကြောင့်ဒါကြောင့်မယောထချင်းတေလစောက်တည်ဆိုတာဒါပဲအခုမဟုတ်ဘူးကိုရီးယားသွားတော့ပြင်းချင်းနေရလေပြင်းပတ်စံလည်းကုန်သေးတယ်ရုပ်လည်းပြက်သေးတယ်နော်ရမယ်နော်ဒါကြောင့်မို့စာပေကိုသင်ယူတာဟာသိဖို့ရပြီးတော့ကျင့်ဖို့ရလေးလာပါလေ့ကျင့်ပါနော်အခုပြောအခုပုံမှန်တိုင်းခွန်6 19 3 2
အားလုံး36ပါနင်းဘာကြောင့်ဖြစ်တာလို့သိပြီနော်ကရုဏာမုဒိတာဖြစ်ကုန်မဖြစ်လို့ပြီးတော့ဒုတိယဇန်မှာကြတော့ခွန်ငါဝိတက်တင်ထားတာဝိတက်တင်ထားတာဘာဖြစ်လို့ပထမဇန်မှာဝိတက်ပါတယ်ဒုတိယဇန်မှာဝိတက်မရှိလို့ပြီးတော့စကော3နဲ့35ပါအတရဇန်သွားမယ်ခွန်ငါများတော့ကိုဝိတက်ဥစ္စာရချင်းတဲ့ဒါဆိုရင်4ဒါဆို2ပါးကျင်လာတယ်စကော3နဲ့အဲ့ဆိုရင်34ပြီးတော့စတောရဇန်ခွန်ငါ6မသွားခင်ပြန်စစ်ပထမဇန်ဒုတိယဇန်တတိယဇန်ကျုံးမှာစတောရဇန်မို့လို့ဝိတက်ဥစ္စာရ PD 3ပါးကျင်တယ်ဒါဆိုရင်6ပါးမှာ3ပါးပဲကျန်မယ်3ပါးကျင်ထားတယ်စကော3နဲ့အဲ့ဆိုရင်33ပထမဇန်ဒီလိုပဲခွန်တော့စကော3နဲ့33ဒီစမျိုးဖြစ်ခြင်းကိုလည်းကြည့်ရင်မဖြစ်နိုင်ဘူးလို့ပြမဟုတ်ဘူးဖြစ်နိုင်တယ်ဖြစ်ခြင်းစိတ်ရှိရတယ်ဖြစ်ခြင်းစိတ်ရှိရတယ်နှစ်ပြောင်းတော့ပါလေဖြစ်ခြင်းစိတ်ကစမ်းတာပြောင်းတော့တာဝိရိယတချို့ဖြစ်ခြင်းတဲ့စိတ်ပဲရှိတယ်ပြောင်းမလို့ဒါဆိုမဖြစ်ဘူးဒီတရားတွေကလောကုတ္တရာနဲ့ပတ်သက်တာမဟုတ်တော့ကိလေသာကိုပယ်ရင်းနေမှာအဓိကကြတဲ့စိတ်မျိုးဒါကိုမှဖြစ်တဲ့စိတ်မဟုတ်ဘူးနော်ဒါကြောင့်မို့သူကလောကုတ္တရာသင်္ကန်းဒီ5ပါးပထမဇန်ဒုတိယဇန်တတိယဇန်သုတ္တဇန်ပိဿမဇန်5ပါးကိုနော်အခုထိတော့ဒီစိတ်မျိုးကိုမှတစ်ခါမှမဖြစ်သေးဘူးဘယ်တော့ဖြစ်မယ်ဆိုတာလည်းမသိသေးဘူးဘာဖြစ်လို့မဖြစ်သေးတာလဲဖြစ်အောင်မလုပ်သေးလို့ပဲသူတော့မလုပ်သေးဘူးမနိုင်ပြောတာလေပါမလုပ်သေးဘူးရှင်ပြန်သိမနေဘူးလားသိတာပေါ့သိတိုင်းလုံးမယ်ဆိုရင်လူတိုင်းလုံးနေမှာပေါ့သိတယ်မလုပ်ဘူးခင်ဗျာအဝိဇ္ဇာထူတဲ့ပုံကိုယ်တွေကတတ္တနဲ့လျော့တယ်တတ္တမရှိပြောတာမဟုတ်ရှိတယ်ဘုရားတရားတန်ခါရနာတော့မှယုံတာပဲတဲ့ဒါပေမဲ့တတ္တလျော့တော့တဲ့ဝိရိယလိုက်မလာဘူးဝိရိယလိုက်မလာရင်ပညာမပေါ်ဘူးပညာမပေါ်ရင်ကိလေသာမသေးဘူးသိနေတာပဲဗျာလောက်ပေါ်ပြောမှာပေါ့ဩသိတိုင်းသာလောက်ရင်လူတိုင်းဖျားဖြစ်နေမှာပေါ့မလောက်ဘူးဗျဥစဉ်လည်းပါလာပဲမလောက်သေးဘူးဘယ်တော့လုံးမသိသေးဘူးလုံးမလားဆိုမသိကြဘူးတရားပါရှိဘာမှမရှိဘူးနော်ဒါကလောကုတ္တရာဒါကရှိပါဆိုတာကမလေးပါဖို့လေးပါသောတာပတ္တိမဲ့သောတာပတ္တိဖို့နော်ပရမဇန်ဒုတိယဇန်တတိယဇန်စတောဇန်ပိဿမဇန်ပြီးတော့ငါတို့နဲ့ပြောထားတာဇန်နဲ့ကျင့်တော့40မ20ဖို့20ဒီမှာမလေးပါဖို့လေးပါပရမဇန်မလေးပါဖို့လေးပါဟုတ်ပြီနော်ဒါဆိုရင်ဒီနေ့ကညီမြတ်စသားမရှိပါဘူးနာနာကရာစီစေတိ7ပါးကိုသင်ဒီနာနာကရာစီမှာကအကုသိုလ်ထက်က6ပါးသောမနာထက်က5ပါးအကုသိုလ်6ပါးမှာကဒေါသထက်ကဆိုရင်တော့3ပါးပါမယ်အိဒမစ္စရိယကောကုစာပါမယ်လောဘထက်ကမာနပါမယ်အဆုံးတွေကဌိနာမေတ္တာပါမယ်သောမနာထက်ကဆိုရင်ဝိရိယ3ပါးနဲ့အပမညာ2ပါးဒီမှာတော့သမိတိသာသေးဘူးဘာကြောင့်ကျင့်လဲဆိုတာသူကအာယုံမတူလို့တာနော်အဲ့ဒီစေတသိက်7ပါးဟာတဲ့နာနာကရာစီတာဟုတ်ပါတယ်သာကရာစီလည်းရှိတယ်ဧကရောကရာစီလည်းရှိတယ်နာနာကရာစီကအကုသိုလ်ထဲမှာဆိုရင်3ပါးရှိတယ်သောမနာထဲမှာက5ပါးရှိတယ်သာကရာစီကအကုသိုလ်ထဲကဌိနမိတ်တဧကရောကရာစီကအကုသိုလ်ထဲကမာနဒီ7လုံးကိုကိုကကျွမ်းချင်းပြီးတဲ့အခါမှာပေါ့နော်စိတ်ဖြစ်ပြီးဆိုရင်စေတသိက်ကိုထည့်ကြည့်ရတယ်ဒီမှာကျတော့အပမညာ2ပါးမရဘူးမရတာကခုနလိုဖြစ်နိုင်မဖြစ်နိုင်ဖြစ်လို့မဟုတ်ဘူးရှိကိုမရှိလို့မရတာနော်မနေ့ဖန်တော့ဦးဇင်းတို့သင်တဲ့ခါမှာမကုစိတ်ကိုသင်မှာကိုအဲ့သင်တဲ့ခါမှာဖြစ်လိုက်မဖြစ်လိုက်လေးကိုနည်းသိလာလိမ့်မယ်အဲ့ဆိုစကားပြောင်းသွားတယ်တပြိုင်နက်အများဆုံးအနည်းဆုံး3ခုလာတာတပြိုင်နက်ဆိုတာက
ဖြစ်တဲ့လို့ထည့်ထားတာပြီးတော့အမြဲတမ်းဆိုတာကဖြုတ်ကိုဖြုတ်ပြရတာဒါမရှိသင့်ဘူးဒါအမြဲတမ်းပြီးတော့တပြိုင်တည်းတဲ့ဖြစ်တော့ဖြစ်တဲ့နဲ့ဒါမှအားလုံးတော့ဖြစ်တဲ့တခုတလေတော့ဖြစ်တဲ့နာပေါ့တဲ့ဒါမနေ့ဖာမှသင်ပါပါဒါနည်းနည်းလေးကြိုပြောတာနော်အဲ့ဒါကိုလေ့လာမှာအဲ့စေတသိက်17ပါးကအာနိယတစစ်စစ်ဖြစ်တာပါပဲလားသိတာပေါ့အခုကြည့်လေကောင်းတဲ့စိတ်ဖြစ်တာပဲမဖြစ်ဘူးလေနိယတမသိကြဘူးတဲ့ဖြစ်ချင်မှဖြစ်မှာတဲ့ကိုယ်နဲ့မဆိုင်ဘူးနော်သူနဲ့ဆိုင်ဒါကြောင့်ကိုကနေတော့ကုသိုလ်စိတ်ဖြစ်တဲ့ခါမှာပြေပြေဝဝပါစေခြင်းနဲ့ဆိုရင်သနာတအောင်လေ့ကျင့်တာပါဝမ်းမြောက်တာနဲ့လေ့ကျင့်တာပါပြီးတော့ရှောင်တအောင်နဲ့လေ့ကျင့်တာပါရှောင်တအောင်လေ့ကျင့်တာမှာကြုံနိုင်ရင်ရှောင်နိုင်တာသနာတအောင်လေ့ကျင့်တာမှာကြုံနိုင်ရင်သနာတတ်တာဝမ်းမြောက်တအောင်လေ့ကျင့်တာမှာကြုံနိုင်ရင်ဝမ်းမြောက်တတ်တာအဲ့လိုလေ့ကျင့်တာမရှိဘူးဆိုရင်မရှောင်မိဘူးဝမ်းမြောက်မှလည်းမသိဘူးသနာမှလည်းမသိဘူးဖြစ်တတ်တာမျိုးနော်ဒါကြောင့်မို့ကိုကနေပြီးတော့ကုသိုလ်ပြပြဝဝရကျင်တယ်ဆိုရင်အခုကလေးကနေတော့လေ့ကျင့်တာသနာတောင်းလည်းလေ့ကျင့်တာဝမ်းမြောက်တောင်းလည်းလေ့ကျင့်တာပြီးတော့ရှောင်ကျင်တောင်းလည်းလေ့ကျင့်တာဒီလောကုတ္တရာမှာကြတော့ရှောင်ကျင်စရာလည်းမရှိဘူးရှောင်စရာမှမလိုတော့တာကိုအကုန်လုံးပြည့်စုံပြီးသားမို့နော်ဒီနေ့နေ့တစ်ချက်ချင်းမှာကိုမှလည်းပဲလောကုတ္တရာတရား၈ပါးထဲကတစ်ပါးပါရရှိတဲ့ပုံကိုဖြစ်အောင်တော့ကြိုးစားဖို့လိုအပ်နေပြီထင်ပါတယ်ကျိုးလဲကြိုးစားကြပါဗျာလောဘဒေါသမောဟမရှိတာတော့ချမ်းသာတာလောကမှာမရှိပါဘူးဒါကြောင့်လောကုတ္တရာမှာရှိပါတယ်နော်ဒါကြောင့်တရားချစ်ခင်သူတို့သမီးများအနေနဲ့မိမိတို့ဘဝရှင်သန်စဉ်ကာလမှာမိမိတို့မှာရှိနေတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာများကိုသီလသမာဓိပညာဆိုတဲ့သိက္ခာသုံးရနဲ့ပယ်နာကျင့်ကြံကြကိုပွားများအထောက်ကြပါဒီလိုမျိုးကျင့်ကြံကြကိုပွားများအထောက်တဲ့အခါမှာလည်းပဲသစ္စာလေးပိုင်းများတဲ့ကိုပိုင်းခြားခြင်းနဲ့သိမြင်ပြီးတော့ဘုရားဆရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဘုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုဗုဒ္ဓသာသနာစီရံတေတတုသာဓုသာဓုသာဓုနည်းနည်းကိုချမ်းသာကြပါစေ